ဂျပန်တက်တော့အကောင့်မဖွင့်တတ်တဲ့သူများဂျပန်တက်တော့အကောင့်ဘယ်လိုဖွင့်မလဲဆိုတာကိုဒီနေ့ကျွန်တော်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာပထမဆုံးကျွန်တော်တို့တက်တော့အကောင့်ထဲဝင်ရမှာဖြစ်ပါတယ်ဝင်ပြီးတာနဲ့ညာဘက်တောင်အောက်ဆုံးမှာရှိတဲ့ profile ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပေးပါပြီးလို့ရှိရင်ပွားဆုံးမှာရှိတဲ့ညာဘက်တောင်ထိပ်ဆုံးကစက်ကလေး30ကိုတစ်ချက်နှိပ်ပေးပါပြီးလို့ရှိရင် setting နဲ့ privacy ထဲကိုဝင်ပေးပါအောက်ဆုံးမှာရှိတဲ့ suite account လေးကိုတစ်ချက်နှိပ်ပေးပါပြီးလို့ရှိရင်အဲ့ဒါ account လေးကိုထပ်နှိပ်ပေးပါပြီးလို့ရှိရင်အောက်မှာ Thailand ပေါ်နေတာလေးကိုဂျပန်ပြောက်ပေးရမှာမို့လို့သူ့ကိုတစ်ချက်လောက်နှိပ်ပေးပါဒီမှာဂျပန်ဆိုတဲ့ဟာကိုရှာပြီးတော့ဂျပန်ကိုပြောက်ထားလိုက်ပါမယ်ဒီမှာအောက်ဆုံးမှာဂျပန်ဆိုတာလည်းပေါ်နေပါပြီပြီးလို့ရှိရင်ဒါ Gmail သို့မဟုတ် email နဲ့ဖွင့်ရမှာမို့လို့ဒီထဲမှာကိုယ့်ရဲ့ Gmail ဖြစ်ဖြစ် email ဖြစ်ဖြစ်ရိုက်ထည့်ပေးလိုက်ပါပြီးလို့ရှိရင်အောက်ကအနေရောင်လေးကိုတစ်ချက်နှိပ်ပေးပါခဏလေးစောင့်ပေးလိုက်ပါဒီမှာကောက်နံပါတ်ကျလာပါပြီကျွန်တော်မှ auto ဖွင့်ထားတာမဟုတ်လို့ auto မကျပါဘူးသူ့ကိုဗမာသွားရှာမလဲဆိုလို့ရှိရင် Gmail software ထဲမှာသွားရှာပါမယ် Gmail software ထဲနှိပ်ပြီးတာတဲ့အပေါ်ဆုံးမှာပေါ်နေပါတယ်အဲ့ဒီကောက်နံပါတ်6လုံးကို copy ယူလာခဲ့ပါပြီးလို့ရှိရင်စောနာကဟာလေးမှာအဲ့ဒီကောက်နံပါတ်6လုံးကိုတစ်ချက်လောက်ရိုက်ထည့်ပေးလိုက်ပါအဲ့ဒီ OTP ကောက်နံပါတ်6လုံးကိုတစ်ချက်ရိုက်ထည့်ပေးပါပြီးလို့ရှိရင်ဒီမှာဘားလေးပေါ်လာပါပြီဒီဘားလေးမှာကိုယ့်ရဲ့မွေးသက် grade လေးကိုတစ်ချက်လောက်ထည့်ပေးပါဘာဖြစ်ဖြစ်ထည့်ပေးလိုက်ပါဒီမှာတစ်ချက်လောက်ပြီးလို့ရှိရင် continue ကိုဆက်လိုက်ပါဒီနေရာမှာ Skype ကိုထပ်နှိပ်ပေးပါဒီနေရာမှာ password number ထည့်ပေးရမှာဖြစ်ပါတယ်သူတို့ပြောပြထားတဲ့အတိုင်း password number လေးရိုက်ထည့်ပေးလိုက်ပါဒီနေရာမှာ passport number ရိုက်ထည့်လို့ပြီးတာနဲ့အောက်က continue လေးကိုတစ်ချက်နှိပ်ပေးလိုက်ပါပြီးလို့ရှိရင်ဒီနေရာမှာ Skype ကိုနှိပ်ပေးပါအဲဒီမှာဂျပန်တက်တော့အကောက်လေးရပါပြီအကောက်ရဲ့ region မှာဂျပန်ပြောက်လားမပြောက်လားသိချင်လို့ဆိုလို့ရှိရင်ညာဘက်အောက်က profile လေးကိုနှိပ်ပြီးတော့အပေါ်ဆုံးမှာရှိတဲ့ စက်ကလေး30ကိုတစ်ချက်နှိပ်ပေးပါဒီနေရာမှာ setting and privacy တွေကိုထောက်ဝင်ပေးပါပြီးလို့ရှိရင်ဒီမှာအကောက်ဆိုတဲ့ဟာလေးကိုနှိပ်ပေးပါနော်အကောက်ဆိုတဲ့ဟာလေးကိုနှိပ်ပေးပါသူ့မှာပေါ်ဆုံးမှာအကောက် information ကိုတစ်ချက်ထပ်နှိပ်ပေးပါဒီမှာအောက်ဆုံးမှာဂျပန်ဆိုတဲ့ဟာလေးပေါ်နေပါပြီ region ကဂျပန်ဖြစ်တော့ပါပြီဂျပန်အကောက်လေးရပါပြီအကောင်လုံးအဆင်ပြေမယ်လို့မျှော်လင့်ပါတယ်အဆုံးထိကြည့်ပြရလို့အကောင်လုံးကိုကျေးဇူးတင်ပါတယ်